ပရှိစိကံနံပါတ်၈နေဥပစာစာလုံးဝကြကပိဋိဒုက္ခံတိတံဟုတ်တာနယမေဝါအဲ့ဒီကိုရောက်သွားရတာနယမေဝါဟုတ်တာနယမေဝါဆိုရက်စကားကိုကြည့်ပြီးတော့မှပိဋိဒုက္ခံတိတံဆိုတဲ့စကားမှာနေဥပစာတင်ရနေဥပဇာတင်နေဆိုတာဥပဇာဘောအဓိကတော့တရားကဟောတဲ့အ ਨੇ ကတခြားတကယ်ယူရမယ်အ ਨੇ ကတခြားအဲလိုတရားကဟောတဲ့အ ਨੇ ကတခြားဒီမှာယူရမယ်အ ਨੇ ကတခြားဖြစ်နေလို့စန့်ကျင်ပဲဖြစ်နေမှာဆိုလို့စန့်ကျင်ပဲမဖြစ်ရအောင်လို့ဥပဇာလို့အဲလိုယူရတယ်ဒီမှာတရားဟောတဲ့အ ਨੇ နဲ့အရာကဘယ်လိုစန့်ကျင်မှာတော့ဆိုတော့ဟုတ်တနေရမေဘာပထမဇာနာကထာနဲ့ဆွဲခဲ့ပြီးတော့နိရှိတိတာလင်တိပိဋိဒုက္ခံတိဣဒံပိဋိဒုက္ခံဟောသောဤပုဒ်တိဤတရာတိဟုတ်တနေရမေဘာပထမဇာနာကထာနဲ့ဆွဲခဲ့ပြီးတော့နိရှိတိတာလင်တိအဲ့တော့ဆိုခဲ့တာကပထမဇာမှာဆိုခဲ့တာဒီပိဋိဒုက္ခံတိဣဒံဆိုတာကဒီဒုတိယဇာမှာရှိတဲ့ပိဋိဒုက္ခရတာဟောမှာဆိုခဲ့တာကပထမဇာမှာဆိုခဲ့တဲ့ပိဋိဒုက္ခအရာကောက်ကြတာမတူဘူးနော်ပိဋိဒုက္ခရဲ့အရာကောက်ကမတူဘူးဟုတ်တာနေရမေပါတော့ကပထမဇာမဆုဇာမဆုခဲ့တဲ့ဝိဇိုရေအနတ္တေဆိုတာကပထမဇာမလာတဲ့ပိဋိဒုက္ခအခုဒီမှာပိဋိဒုက္ခကဒုတိယဇာမလာတဲ့ပိဋိဒုက္ခအရာကောက်မတူဘူးနော်ဒုတိယဇာပိဋိဒုက္ခရှိနေတဲ့အချိန်မှာဖြစ်နေတဲ့အချိန်မှာပထမဇာပိဋိဒုက္ခပဲရှိတော့မလဲချုပ်ပြောက်ပြီးကုန်ပြီးရှိတော့ဒီနေ့ကပြောခဲ့တဲ့အတိုင်းပါဟုတ်လားဟဲ့မနေ့ကကတ်တဲ့ရှေးကပ်ပါဦးဟာကိုရင်မနေ့ကကတ်တဲ့ရှေးကိုကပ်ပါဦးနဲ့ပိဋိဒုက္ခံတိဣဒံအေးမနေ့တုန်းကဆိုခဲ့တဲ့ပိဋိဒုက္ခကိုဟုတ်တာနေရမေပါအခုဒီတိုင်းပဲမှာဒီတော့ကတ်ခဲ့တဲ့ရှေးကိုဒီနေ့ကပ်ပါဦးကွာဆိုတဲ့စကားဟာတင်စားပြောတာမနေ့တုန်းကကတ်တဲ့ရှေးကရှိမှမရှိတော့ပဲနဲ့မနေ့ကကတ်တော့မနေ့ကစပြပြီပေါ့မနေ့ကစားလို့ကုန်ခဲ့ပြီးပြီအခုဘယ်လိုမှကတ်လို့မဖြစ်တော့ဘူးဒါမဲ့အတူပြောတာဟေးမနေ့တော့ကတ်တဲ့ဈေးနဲ့တူတဲ့ဈေးကိုဒီနေ့ကတ်ပါအောင်ကွာတဲ့ရက်ကတော့အဲ့ဒါပြောတာမနေ့တော့စတုမတူကတ်ခဲ့တယ်ဆိုမနေ့တော့ကတ်တဲ့စတုမတူနဲ့တူတဲ့စတုမတူဈေးဒီနေ့ကတ်ပါအောင်ကွာမနေ့ကအာရှိကတ်တဲ့ဆိုရင်ဒီမနေ့ကကတ်တဲ့အာရှိနဲ့တူတဲ့အာရှိကိုဒီနေ့ကတ်ပါအောင်ကတဲ့ရက်ကတော့အဲ့ဒါပါဟုတ်လားဒါမှမဟုတ်စကားအတူပြောတာဟဲ့မနေ့ကကတ်တဲ့ရှိကတ်ပါအောင်ကမနေ့ကကတ်တဲ့ရှိကလည်းရှားကြည့်တော့ရှိတော့လိုက်ရှားကြည့်တယ်ဘလို့မှမရှိတော့မနေ့ကကတ်တဲ့ရှိတော့ဖုန်ကြီးဖရာဖုန်ကြီးဖရာမနေ့ကကတ်တဲ့ရှိမရှိတော့ဘူးဖရာဟိုထဲမှာဟာကွင်းရအမရှိတော့ဘူးဖရာဟိုထဲမှာမရှိတော့ဘူးဖရာကွင်းကပြောတယ်ရှိပါတယ်ကွင်ရဟိုတဲမှာပလင်းတဲမှာဟာဖုန်ကြီးဖေရအဲ့ဒါမနေ့တုန်းကကတ်တဲ့ဆေးမဟုတ်တော့ဘူးဖေရမနေ့တုန်းကကတ်တဲ့ဆေးဖုန်ဖေရဖုန်ကြီးဖေရဖုန်ပေးပြီးဖေရမရှိတော့ဘူးဟာဟုတ်တော့ဟုတ်တာပေါ့ဟာငါတူတာပြောတာဟာကွင်ရဖုန်ကြီးကအဲ့လိုပဲပြန်ပြောမှာဟုတ်လားကွင်ရလည်းစာတတ်တယ်ဒီနေ့ကက်ကက်တတ်တယ်ပြောတယ်တော့နော်ဖုန်ကြီးဖေရဖုန်ကြီးဖေရမနေ့တုန်းကကတ်တဲ့ဆေးမရှိတော့ဘူးဖေရရှိပါတယ်ဟာဟိုမှာပလင်းတဲမှာအာမပါမရှိတော့ဘူးဖေရရှိတယ်ကိုရင်မရှိဘူးဗျာမနေ့ကကတ်တဲ့ဆေးဘုန်းကြီးဗျာဘုံပေးပြီဗျာကုန်ပြီဗျာအခုကတ်လို့မဖြစ်တော့ဘူးဗျာဟုတ်တော့ဟုတ်တာပါဟာကိုရင်ရမနေ့ကကတ်တဲ့ဆေးနဲ့အမျိုးအစားတူတဲ့ဆေးလို့ပြောတာကွာတိုက်ရိုက်ကြောင်းတတာပဲဟုတ်လားဒီမှာလည်းတို့ဒုပ္ပတိဒုက္ခံတိဣဒံဟုတ်တာနေရမှာဟာဆိုခဲ့တာကပထမဇာမရှိတဲ့ပိဋိဒုက္ခဆိုခဲ့တာပါဝိဇ္ဇူတိပြုတ်ပတ်တဲ့အရောက်တွေကဒီပိဋိဒုက္ခပထမဇာနုကပိဋိဒုက္ခကိုရှိမှမရှိတော့ပဲနဲ့ဟာတူတာပြောတာကွာဝိဇူချင်းအရာကောက်ကောက်ပုံချင်းအပေါင်းနိဗ္ဗာန်ပဲတူမလဲအပေါင်းအရာကောက်ကတော့ဟိုကတော့ပထမဇံရမှာပေါ့ဒီကတော့ဒုတိယဇံရမှာပေါ့တရကြတော့တခြားစီပဲပိဋိဒုက္ခံဒီဤတန်းကမနေ့ကကတ်ခဲ့တဲ့ရှင်းနဲ့တူတယ်နော်ဟုတ်တာနေရမေဘလို့ညွှန်လိုက်တာကဒီနေ့ကတ်ပါအောင်လို့ပြောတာနဲ့တူတယ်
ပိဋိဒုက္ခံဒီဣဒံမနေရောကတ်ခဲတဲ့ဆေကောဥဒာနေယမိပါဒီနေ့ကပ်ပါဦးမရှိတော့ဘူးဟောပါဘူးကွာတင်စားပြီးပြောတာပါတဲ့ပေါ်ပါတယ်ဒီစကားမျိုးတည်းနော်အဲမနေရောကပြုတ်တယ်ပဲပြုတ်ပါဦးကွာစကားကြီးပေါ်လုံးလို့အရက်ထဲမှာလေးတာမျိုးတည်းမနေရောကပြုတ်တယ်ပဲပြုတ်ပါဦးကွာမနေရောကချက်တဲ့ဆန်ချက်ပါဦးကွာအဲ့လိုတိပေါ်ပြောကြတာကြီးဥပစာစကားကြီးကြီးပဲအဲစာချတန်းကအဲ့ဒါတွေကိုလိုက်နှိုက်တာနော်။အော်မြန်မာစကားတွေမြန်မာစကားတွေငါတို့ပြောခဲ့တဲ့စကားတွေထဲမှာလဲတိုက်ရိုက်မဟုတ်ဘဲနဲ့တင်စားပြောခဲ့တာတွေအများကြီးပါလား။ဒါပေမဲ့ဘယ်လိုတင်စားတယ်ဆိုတာအဲ့ဒီတုန်းကတော့ဘာမှမသိခဲ့ဘူး။ဟောရီဓမ္မစရိယာတန်းရောက်တော့မှအော်ဒီလိုတင်စားပြောတာကိုလို့ပေါ့ပေါ့နားလည်နော်။အဲရောပိဋိဒုက္ခတိဣရန်ဖူခဲ့ဆိုခဲ့တာကပထမဇန်မှာရှိတဲ့ပိဋိဒုက္ခပဲဆိုခဲ့တာ။ဒုတိယဇံပိဋိဒုက္ခပဲဆိုအောင်မှာလဲဒုတိယဇံပိဋိဒုက္ခတခြားပဲတူတာကိုပြောတာတူအားဖြင့်ညွှန်းတာကိုပြောတာအတူဖြစ်တယ်မနေ့တုန်းကပြုတ်ခဲ့တဲ့ပဲဤမနေ့တုန်းကပြုတ်တဲ့ပဲဟူသောအမိကိုအတူရှိတဲ့ဒီကနေ့မပြုတ်သေးတဲ့ပြုတ်မဲ့ပဲနဲ့တင်စားရက်အတူရှိတဲ့ဒီကနေ့ပြုတ်မဲ့ပဲကိုမနေ့တုန်းကပြုတ်တဲ့ပဲလို့ခေါ်ဆိုတော့ကြောင့်တရိသူပဇာတရိသူပဇာဥပဇာ7ပါးထဲမှာတော့တိဟောကာယတိဘုရားတော်ပြောတယ်နော်တိဟောကာယတိဒါလဲသတ္တန်တွေကိုထောက်ဆပြီးတော့ယူတာနော်သတ္တန်တွေကိုထောက်ဆပြီးတော့ကာယတိမပိုင်တိဟောဟာခြင်းသိပဲဘာမှဥပဇာတင်စရာမလိုဘူးကာယတိဟောတော့သရတပတ်ကိုထောက်ထားပြီးတော့မှတိဟောဟာဥပဇာလို့ကြားလိုက်တာဘာတရာမမရှိဘဲနဲ့သူကိုဥပစာကြံစရာမလိုဘူးဒီမှာလဲဟုတ်တာနေရမေဝတာမရှိခဲ့ရင်ပိဋိဒုက္ခတိဣဒံဘာမှတင်စရာမလိုသူကသရှင်းလို့ပဲဟုတ်တာနေရမေဝါလေးကိုကြည်ပြီးတော့မှပိဋိဒုက္ခတိဣဒံတင်ရတာတိဟောဟာခြင်းသိကိုဟောတယ်ဂါယတိထောက်တော့ဟာခြင်းသိစကားမှမပြောတတ်တာဘလို့လို့သချင်းဆုံနိုင်မှာလဲဟာအော်ခြင်းသိနဲ့နာမည်ချင်းတူတဲ့ရဲခြင်းချင်းစတဲ့ဂုံတူတဲ့လူလည်းလူတယောက်ရဲ့နာမည်ကိုတိဟခေါ်ထားတာပါရဲရင်ချင်းဂုံတူတဲ့လူလည်းကိုတိဟလို့ခေါ်ထားတာပါရှင်သိအစ်စ်မဟုတ်ပါဘူးအတူဖြစ်တဲ့ရှင်သိရဲ့တိဟဟုသောအမိကိုအတူရှိတဲ့လူလည်းဒရက်မှာတင်စားပြီးတော့အတူရှိတဲ့လူလည်းဒရက်ကိုတိဟလို့ခေါ်ဆိုထားတဲ့တရိသူပဇာဒီမှာလဲထို့အတူပဲအတူဖြစ်တဲ့ပါရမဇံပိဋိဒုက္ခရဲ့ပိဋိဒုက္ခဤတံဟုသောအမိကိုအတူရှိတဲ့ဒုတိယဇံပိဋိဒုက္ခနဲ့တင်စား၍အတူရှိတဲ့ဒုတိယဇံပိဋိဒုက္ခကိုပိဋိဒုက္ခဤတံဟုခေါ်ဆိုထားတဲ့ကြောင့်မလို့တတိသူပဇာဒီပမာစကားမှလည်းအများကြီးနော်ပမာစကားမှလည်းများကြီးပဲဥပဇင်ဒီနေ့ပါစာမေးပဲဖြေမှာလဲဖေရမနှစ်တုန်းကဖြေခဲ့တာဟုတ်ပဲဖြေရမှာပါဗျဖြေရမှာပါဗျမနှစ်တုန်းကပါဖြေခဲ့လို့လဲဥပဇင်ကလဲမနှစ်တုန်းကဓမ္မစရိယဖြေခဲ့တာဗောဒီနေ့ကောဓမ္မစရိယပဲဖြေရမှာပဲဒါလဲစကားနဲ့တင်စားပြောတာပဲမိကွန်ကြတော့ဘယ်တူတော့မှလဲပုံစံကကွဲသွားပြီပျောက်သွားပြီပြီးတော့မှအသက်အရွယ်အနေထားတွေလည်းကုန်ကွာသွားပြီတူလို့သာပြောလိုက်တာဒရက်ကတော့တခြားစီဖြစ်သွားပြီနော်တခြားစီဖြစ်သွားပြီဒါကြောင့်ဥဒ္ဒနေယမိဘဟုသောသတ္တံဒရိုက်ကိုထောက်၍ပိဋိဒုက္ခံဒီဣဒံမှာတင်ရတာကြားညွှန်းတဲ့ဝကြအလုံးဟာသရီသူပဇာကြည့်ရလို့မှတ်ပါခုနအမေတော်ကပြုတ်တယ်ပဲပြုတ်ပါမနေတော်ကပြုတ်တယ်ဆက်ချက်တဲ့ဆန်းချက်ပါမနေတော်ကကတ်တဲ့စီကတ်ပါဒီစကားတွေဟုတ်လားအလုံးပေါ့အလုံးတရိသူပဇာတရိသူပဇာဆိုပါနည်းလေဧကရေသယုသမီပြုတရိသူရုံလီသာရုံလီနည်းဧကရေသယုပဇာသမုဒ္ဓမယာတိထောလို့လို့ဧကရေသယုပဇာဆိုလဲပဲဧကရေသယုပဇာသမုဒ္ဓယုပဇာဆိုလဲရုံလီနည်းတင်စားတော့နည်းပဲသမီပြုကင်္ကာယံသတ္တံဒိဋ္ဌတိမှာပါတယ်ကင်္ကာယံတို့ကြလဲသမီပြုပဇာဆိုလဲရုံလီနည်းတင်စားတဲ့စကားပဲတတိသူပဇာတိဟောကာယတိတို့လိုအတူအပြင်တင်စားတဲ့နေရာမှာပဲလေပဲရုံလီနေရုံလီရအတင်ရုံလီတဲ့အထင်ရုံလီတဲ့အတွင်ရုံလီတဲ့၃မျိုးမှာအထူးအပြင်တော့ဒီ၅မျိုးကအထင်ရုံလီလို့ခေါ်ပါတယ်နော်အထင်ရုံလီဒ
ီဟောကာယတိတိဟသရာခြင်းသိနေထင်တော်လည်းပဲအေးရနဲ့ခြင်းသိနေမထင်လူလင်းပြိုးနေတာအထင်အပြင်ဆိုရသောကြောင့်ရုံလီနိမိဤသမုဒ္ဒောမယာဒိဋ္ဌောသမုဒ္ဒသရာတိသမုဒ္ဒယာအာလုံ၌ထင်တော်လည်းအေးရနဲ့သမုဒ္ဒယာအာလုံ၌မထင်မျက်စီဖြင့်မြင်ကောင်းနဲ့သမုဒ္ဒယာတစိတ်နဲ့သာအထင်အပြင်ခေါ်ဆိုရသောကြောင့်အထင်ရုံလီနိမိဤဒါမျိုးတွေပါဟုတ်လားကိင္ကာယံသတ္တတတ္တိကိင္ကာယံဟုသောနိတိကိင္ကာသရာကိင္ကာယံသရာတိကိင္ကာမျက်၌ထင်တော်လည်းအေးရနဲ့ကိင္ကာမျက်၌မထင်ကိင္ကာမည်ရဲ့အနိမြစ်ကမ်း၌သာအထင်အပြင်ဆိုရသောကြောင့်အထင်ရုံလီနိမိဤသတ္တံတတ္တိထောက်ပြီးတော့မှကိင္ကာယံကိုကိင္ကာမျက်ကိုမယူဘဲနဲ့ကိင္ကာမျက်ရဲ့အနိကန္နာတရကန္နာမှာရှိတဲ့လေတရကိုသာယူရတယ်တမိပြုပဇာစကားတယ်နော်ဒုက္ခလာဥစဉ်နေကိုရင်နေမေးအဲ့လိုပဲပြောပါတယ်ဗျာအရှင်ဘုရားဇာတိယဘယ်ဟာလဲဖေဟာမုံရွာကဖေဟာအရှင်ဘုရားမြို့သားဘုန်းကြီးကတော့ရှားတယ်နော်အာမုံရွာမြို့တဲကမဟုတ်ဘူးလေမုံရွာမြို့ရဲ့မြုံနာကဘာရွာပေါ်ဗျအဲ့ဒီဘာကဟောနီးရပြောလိုက်တာကိုတမိပြုပဇာစကားတယ်နော်ဒါတည်းဟာတမိပြုပဇာစကားတယ်အရှင်ဘုရားဇာတိယဘယ်ဟာတော့ဘုရားမန္တလေးကအာအရှင်ဘုရားမြို့သားဘုန်းကြီးရှားတယ်နော်ဘုန်းကြီးဆိုရင်ဒေါသကြီးပဲမန္တလေးမြို့ကတော့မဖြစ်တော့ဘူးအာမန္တလေးမြို့ရဲ့မြတ်ဗုဒ္ဓကပါရွာတဲ့ဗျာအဲ့ဒီရွာပါဗျအဲ့တော့ဒါသမီးပြုပဇာရုံလီစကားတယ်နော်ရုံလီစကားတယ်အဲ့တော့မန္တလေးမြို့၌ထင်သောမန္တလေးဆိုတဲ့ဇာတိမန္တလေးမြို့နဲ့ထင်တော်လေအေးရနဲ့မန္တလေးမြို့နဲ့ပဲထင်မန္တလေးမြို့ရဲ့အနီးမရှိတဲ့ရွာနဲ့တာအထင်အပြင်ခေါ်ဆိုရသောကြောင့်အထင်ရုံလီနီအဲဧကရေသယုသမီပြုသတိသူရုံလီတာဟဲ့ကောင်းနော်အဲ့ဒါကတွဲပြီးသားနော်နီးရတိုင်းတော့ဥပ္ပဇာမရဘူးဥပ္ပဇာရရဲ့နီးကဘုံသေးရပြီးသားသူနင်းနေသူပဲအကုန်တွဲပြီးသားသီးသီးရှိတယ်ဥပ္ပဇာတဲ့ဥပ္ပဇာတဲ့မှာနီးတွဲပြီးသားဆင်းနေရှိတယ်နော်ဥပ္ပဇာတရားရဲ့နေရရပြီလားနေရတဲ့တော့ဥပ္ပဇာမရဘူးဟဲ့ကိုရဟုတ်ပြီဘာပြောတာတယ်လဲဟဲ့ကိုရနေအမေရတယ်လို့ပြောတာဧကရေသယုနော်သူမဟုတ်ဘူးနော်ဧကရေသူကြတော့မရဘူးနော်တချို့ဧကရေသယုမှာဧကရေသူလို့ဆိုပုဆေဆောင်တော့မှားနေရှိတယ်ဧကရေသယုပဇာတမိပြုပဇာတရိသူပဇာအဲ့ဒီဥပ္ပဇာတွေမှာနိတ္တမဆိုရုံလီနီးအမြဲရပါတယ်ရုံလီနီးရတဲ့တော့ဒီဥပ္ပဇာတွေရမှာမဟုတ်ပါဒီဥပ္ပဇာတွေရရင်တော့ပြန်ရုံလီနီးအမြဲရပါတယ်ရုံလီနီးရတဲ့နေရာတိုင်းတော့ဒီဥပ္ပဇာတွေရမှာတော့မဟုတ်ပါနော်အဲ့ဒါဆိုရင်တတိသူပ္ပဇာပေါ့ဟဲ့ကုဝေရာတိဟောကာယတိတိဟောဆိုပြစမ်းပါဦးဟာအကြက်ခိုင်းတာစောင့်နေတာဟုတ်ပါမင်းညကောက်တွေဥပ္ပဇာတွေနေတွေသောနာစတိစာကြရလာတက်တော်မယ်ဆိုတော့ဒါမပါလို့တော့တက်လို့ရပါဘူးဗျာဒါရင်ပါလို့တက်လို့မရပါဘူးချက်တာဟဲ့ပြန်လှုပ်လိုက်ပါဦးဟာတိဟောကာတိနတိတိဟောတိဟတရာတိဟုတ်ပြီဟုတ်ပြီဟုတ်ပြီဟဲ့ညာနေတရာမရသေးပါဗျာဟုတ်ပြီအဟောင်းသမမေးတော့မေးပါပြီဗျာဘယ်တော့မှစာမေးကြလားစာကြရန်ဖြည့်ပြီးတဲ့နေရာလားတပိတော့လုံးဝမေ့ခဲ့တော့တာပါဗျာ။ဒါပါပဲ။ခရောသမားဗျာတလုံးတော့လုံးလိုက်တယ်။တပိတဲဆွန်းတလုံးမှမရဘူးနော်။ဗျာသေးပါဗျာဆိုလုံးလိုက်တော့လူလည်းလေးရဘာမှလည်းပေါ့။အဲ့နန်းလေးရ။အရှင်ဗျာစာကြရန်ဘယ်လိုဖြေရတာလဲဗျာ။အာရုပ်တန်းရဲ့ဖြုတ်တန်းရဲ့မှုတ်တန်းရဲ့ဒါပဲဒါပဲဒါပဲ။တဲ့လေအောင်ရောဗျာမတဲ့လေကြာရောဗျာဖြေတာတော့ရုတ်တန်းရဲ့ဖြုတ်တန်းရဲ့မှုတ်တန်းရဲ့ဒါပဲဒါပဲဒါပဲဟဲ့နန္ဒီရဘယ်ရုတ်တန်းဖြုတ်တန်းမှုတ်တန်းလို့ဘယ်ပြောဖြစ်မှာလဲဟဲ့အဟောင်းသမားမိကုန်ပြီလားဟဲ့အာလောကစိုင်းအာလောကေစိုင်းအာလောကဟုတ်ပြီဟာဟဲ့မေဃဝန္တာဟုတ်ပြီဗျာဒီမှာလက်ထိုးတူပဲကျန်ညွန်းတဲ့ဝကြတိုင်းဝကြတိုင်းတတိတုပ္ပဇာရုံလီနီအမြဲရတယ်ဆိုတာမှတ်ထားပါဗျာနော်တတိပ္ပဇာတတိတုပ္ပဇာရုံလီနီအမြဲတမ်းရတယ်မှတ်ပါဒါကြောင့်ဇာလုံးဝကြနဲ့ဘေတိတုခန္တီဣဒံဟုသောတရာတိသူ့ကိုတင်ရမှာဟုတ်တာနေရမေဘဝကိုကြည့်ပြီးတော့မှသူ့မှာတင်ရမှာ
တကယ်တင်ရမှာကပိသူကံတိဣရံဒါလေးညမှာပိသူကံတိဣရံမနေတော့ကကရဲစိဒါပဲနော်ပိသူကံတိဣရံမနေတော့ကကရဲစိပထမဇဏကထာတုံးကဖွင့်ခဲ့တဲ့ပုတ်အခုမှစကားတခုလောက်ရလားအတူလို့လှုပ်တာပေါ့ဒါပဲနော်ဒါကြောင့်ပိသူကံနေဣတံဟုသောတရာတိအတူဖြစ်သောပထမဇံပိတိဒုက္ခဤပိတိဒုက္ခံဒီဤတံဟုသောအမိဝအတူရှိသောဒုတိယဇံပိတိဒုက္ခနဲ့တင်စား၍အတူရှိသောဒုတိယဇံပိတိဒုက္ခနဲ့တင်စား၍အတူရှိသောဒုတိယဇံပိတိဒုက္ခကိုပိတိဒုက္ခံဒီဤတံဟုခေါ်ဆိုသောကြောင့်တတိတုပဇာတရာမိဤတတိတုပဇာတရာတင်စားပြီးပြောတယ်နော်တင်စားပြီးပြောတယ်ပေါ်ပါစကားဒီမှာလဲပေါ်ပါတရားတရားနေကြတော့ဧကရေသယုသမေပြုသရီသူရုံလီသာအထင်ရုံလီနိလွယ်လွယ်ပဲတင်လိုက်မယ်ပိတိဒုက္ခဏိဣဒံဟုသောနိတိပထမဇံပိတိဒုက္ခနဲ့ထင်တော်လီအေယာနဲ့ပိတ္တပထမဇံပိတိဒုက္ခနဲ့မထင်ဒုတိယဇံပိတိဒုက္ခနဲ့သာအထင်အပြင်ဆိုအပ်သောကြောင့်အထင်ရုံလီနိမိဤရုံလီရ၃ခုရှိပါတယ်အတင်ရုံလေးတဲ့အတွင်ရုံလေးတဲ့အထင်ရုံလေးတဲ့နော်မတော့အထင်ရုံလေးပိတိဒုက္ခနေဣဒံဟုသောနိတိပထမဇံပိတိဒုက္ခ၌ထင်တော်လေးအေယာနဲ့ပထမဇံပိတိဒုက္ခ၌မထင်ဒုတိယဇံပိတိဒုက္ခ၌သာအထင်အပြင်ဆိုရသောကြောင့်အထင်ရုံလေးနိမိဤအဲကိုယ်နော်ပိတိဥပစာရနဲ့တန်းစားဆင်ထားတာနော်နေဒီဥပဇာရီနဲ့ဇံဇံစံထားတာဗမာပြောတဲ့ဗမာစကားတွေထဲမှာလည်းနေစဉ်ဥပဇာစကားတွေအများကြီးပါတယ်။ကိုကဒါဟာဥပဇာပါပဲလို့တော့အေးအေးဆေးဆေးမစဉ်းစားဖြစ်ကြပါဘူးเนาะ။ဘုကပြောတဲ့စကားတွေမှာဥပဇာစကားတွေအများကြီးပါတယ်။ကိုရင်ဆိုရမလား။ဟုတ်ပြီ။ပြန်ဆိုလိုက်။ဟုတ်ပြီ။အဲဒီပြန်လဲဉာဏ်ဉာဏ်ဗမာလျှောက်နှဲ့ရင်ဒီဥပဇာတော့တွေ့မှာပဲထားလိုက်။အထက်သားလေးနံပါတ်ရှိကန်ရှစ်ပြီးတော့အထက်သားလေးနေရှစ်ကိုပြောင်းလိုက်ကြစို့အထက်သားလေးနေရှစ်ကိုပြောင်းလိုက်ကြစို့အထက်သားလေးနေရှစ်ကအထက်သားလေးနေရှစ်ကကရိယာ၅ရံရဲ့တထဘာနုဝရိတဘာနုစတိပါရဲ့ထားရခြင်းအကြောင်းရဲ့သိတ္တိရဲ့သုံးမျိုးပဲမိပါတယ်ထက်သားလေးနံပါတ်ရှိကနော်ကရိယာ၅ရံထုတ်နည်းရဲ့တထဘန်းတို့ဝရိတဘန်းတို့စသည်ပါရင်ပါကြောင့်ထားတယ်ဆိုတာရယ်ပြီးတော့သိတ္တိဆိုတာရယ်သုံးမျိုးမင်းနိုင်ပါတယ်အများအားဖြင့်တော့ကရိယာ၅ဒါထုတ်ပုံကိုပဲမေးပါတယ်တထမတို့တထဘန်းတို့ဝရိတဘန်းတို့သိတ္တန်တို့စတဲ့ပုံတွေပါရင်လည်းပဲဟာအားလို့ဆိုမေးတတ်ပါတယ်သိတ္တိကမေးတော့မေးခဲ့တယ်မေးခဲ့ပြီမဲ့မေးတော့မေးတာဒီရှိပါတယ်သိတ္တိဆိုတာပြီးသွားတာမျိုးပြောလိုက်ရင်ပြီးသွားတာမျိုးတခါတည်းတခွန်းပြောတာနှစ်ခုပြီးသွားတာမျိုးတခါတည်းလိုပြောလိုက်တာနဲ့ဟောလိုပြီးသွားတာမျိုးအဲ့ဒါမျိုးလေပေါ့ဟုတ်လားအဲ့ဒီမှာအဓိကအားဖြင့်ကရိယာ၅ဒံထုတ်နေကရိယာ၅ဒံထုတ်နေဒီမှာသိတ္တိလည်းရနိုင်တဲ့နေရာပါပါတဲ့ခုနကတော့ဟုတ်တာနေရာမေဝါဟာသိတ္တိရတဲ့ပုံပါပဲတထဘာနုဝရိတဘာနုကတော့ဒီမှာမပါပါဘူးကရိယာ၅ဒံထုတ်နေလောက်နံပါတ်၈အထသာလိနေနံပါတ်၈သမာဓိဇံ၌သမာဓိအယသမာဓိဇံအယကိုကြောင်းကျိုးနှစ်ဖြာခြံယံကာတိကရိယာ၅ဒံထုတ်ပြပါကရိယာ၅ဒံထုတ်ပါမေးလေသိတိလည်းပါမှာပါဟုတ်လားအဲ့လိုမေးတာပါလို့သိအောင်လားပု္ပ္ပာထည့်တာပါသမာဓိအယသမာဓိဇံအယကိုကြောင်းကျိုးနှစ်ဖြာခြံယံကာတိကရိယာ၅ဒံထုတ်ပြပါကရိယာ၅ဒံထုတ်နေရနှစ်နည်းရှိပါတယ်အကြောင်းနှစ်ပါးအကျိုးနှစ်ပါးအလဲကိုတရားကတစ်ခုအကြောင်းကနှစ်ခုအကျိုးကနှစ်ခုပေါင်းလိုက်ရင်၅ခုဒါကတစ်နည်းအကျိုးတစ်ခုအကြောင်းသုံးခုအလဲကိုတရားတစ်ခုအဲ့လိုထုတ်တာကတစ်မျိုးအနည်းနဲ့ပဲထုတ်ထုတ်အမှန်ကြီးပါပဲတလားဒီမှာတော့အကြောင်းနှစ်ချက်အကျိုးနှစ်ချက်ယူပြီးတော့ထုတ်ပါအလဲကိုတရားကတစ်ခုပေါ့အကြောင်းကနှစ်ချက်ပေါ့အကျိုးကနှစ်ချက်ပေါ့နေရန်ဆန်းဆန်းမြောက်ချတရေပြကတသနာဆိုအကြောင်းကိုပြတိပကမျိုး
ချောပကဒနာမူလာကြောင့်မှဝိဘဝမှချောပရံပရနုဘဝကရိယာငါးဓာထုံနေသည်ဆိုတာတာရုဒ္ဓသင်္ခါညက်ောက်ထဲမှာလဲပါတယ်မလားကရိယာငါးဓာထုံနေကြောင့်နှစ်ချက်အကျိုးနှစ်ချက်ယူပြီးတော့ထုံနေဆတ်ဆန်မုတ်ချတိုက်ရိုက်ပြာကတတနာဆိုမုတ်ချအလဲကိုတရားကိုတတနထတတနကရိယာတတနထကရိယာလို့လည်းခေါ်တယ်မုတ်ချတိုက်ရိုက်ပြတဲ့အလဲကိုတရားသည်တတနထဆတ်ဆန်မုတ်ချတိုက်ရိုက်ပြာကတတနဆိုအလဲကိုတရားမုတ်ချတရားသရာကတိုက်ရိုက်ပြလိုက်တဲ့အနက်အဲ့ဒါဟာတတနထကရိယာပါအကြောင်းကိုပြဒီပကမျိုးအဲ့ဒီဒသနတရဲ့အကြောင်းရင်းဖြစ်တဲ့တရားကတော့ဒီပကတ္ထဒီပနတ္ထကရိယာလို့လည်းခေါ်ပါတယ်ဒီပကတ္ထကရိယာလို့လည်းခေါ်ပါတယ်ဒီပကဒီပနတ်ဒီပကတ္ထဒီပနတ္ထတူတူပဲနော်အကြောင်းကိုပြဒီပကမျိုးအကြောင်းကအဝေးအကြောင်းအနည်းအကြောင်းပါအနည်းဖြစ်တဲ့အကြောင်းရင်းကိုဒီပကတ္ထထုတ်ပါကျိုးပကာသနာအဲ့ဒီမုတ်ချတရားရဲ့အနိစ္ကဆုံးဖြစ်တဲ့အကျိုးရင်းကိုပကာသနထကရိယာလို့ထုတ်ပါအကျိုးရင်းကိုပကာသနထမူလအကြောင်းမှဝိဘာဝမှန်အကြောင်းရဲ့အကြောင်းဒီပကတ္ထရဲ့အကြောင်းပေါ့အကြောင်းရဲ့အကြောင်းကိုဝိဘာဝထကရိယာထုတ်ပါမူလအကြောင်းမှဝိဘာဝမှန်မူလအကြောင်းရင်းကိုဝိဘာဝဝိဘာဝထလို့ထုတ်ကျိုးပရံပရာနုဘာဝကျိုးပရံပရာအကျိုးဆက်ဆက်အကျိုးဆက်ဆက်ဆိုတာအကျိုးရင်းရဲ့အကျိုးတွေပေါ့ဗျာဝေးတော့အကျိုးတွေပေါ့အကျိုးရင်းရဲ့အကျိုးဆက်တဲ့ဆက်ဆက်တဲ့အဲ့ဒါတွေကိုအနုဘာဝထကရိယာထုတ်ပါကျိုးပရံပရာနုဘာဝကရိယာငါးရန်ထုတ်နေသည်အာတတနထကအလဲကိုတရားဒီပကထနဲ့ဝိဘာဝထကအကျိုးတရားပကတနထနဲ့အနုဘာဝထကအဲဒီပကထနဲ့ဝိဘာဝထကအကြောင်းတရားပကတနထနဲ့အနုဘာဝထတရားကအကျိုးတရားအဲ့ဒီအကြောင်းနှစ်ခုအကျိုးနှစ်ခုကိုအဝေးကြောင်းအနည်းကြောင်းအဝေးကြောင်းအဝေးအနည်းကြောင်းလို့ခွဲလိုက်တာပါအဲ့ဒါပဲဒါလားအဲ့ဒါပဲအဲ့ဒါပဲအဲဟဲ့စန္ဒီမာမလင်္ကာရဆိုတာเออဟုတ်ပြီရအကြောင်းအကျိုးဆက်သွယ်တဲ့နေရာမှာသင်္ဂါ6နည်းလောက်ရှိပါတယ်ဘယ်နည်းနဲ့ပဲထုတ်ထုတ်ကိုကအကြောင်းအကျိုးစီလျောင်ထုတ်တတ်ရင်ပြီးတာပဲဒီကရိယာ၅ရံထုံနေဆိုတော့တဘာဝအကြည့်ထုတ်ရတာကိုတဘာဝအကြည့်ထုတ်တာဆိုပုစကပုဂ္ဂိုလ်ကဖြင်းမှန်းထုတ်တာကထုတ်ထားတာကတခြားဖြေးထားတဲ့ပုဂ္ဂိုလ်ဖြေးထားတာကတခြားအဲ့ဒါကိုစာစစ်ပုဂ္ဂိုလ်ကထံလူကြီးလို့ပြီးတော့မှဟုတ်တယ်ဒါယုတ်တိရှိတယ်ဖြေရမယ်ဖြစ်တယ်လေဒါဆက်မှတ်ပေးရမယ်အဖြေမှန်နေရတယ်တလုံးမှမကြိုက်ဘူးမကြိုက်ပင်မဲ့တဘာဝကြောင်းကျိုးဆက်သွဲပုံမှန်တယ်ဒါပေးရမယ်စာစစ်တဲ့ပုဂ္ဂိုလ်ကထံလူကြီးလို့ပြီးတော့မှတ်ပေးလိုက်ရတာဟုတ်တယ်မလားအဖြေမှန်ဆိုတာအထင်းကလေးပဲဒါတဘာဝတိထုတ်တာလေကရိယာ၅ဒါဆိုအကြောင်းအကျိုးယူဆပုံကအမျိုးမျိုးရှိတာကိုနိလန့်အတွက်ဒါကြောင့်ဖြေတဲ့အခါမှာလည်းမှားရရမယ်ဧကပရိသသမုပ္ပန္နိယဖြင့်ကြည့်ထုတ်တာပါဧကဝိထေနေကိုနှိမ့်ပြီးတော့ထုတ်တာပါစသည်ဖြင့်ဧကလက္ခဏာတိသတုကနေအပြင်မိပြီးတော့ထုတ်တာပါစသည်ဖြင့်တန်တရားကင်းအောင်အဲ့လိုလေးတွေမှာသွားရင်လည်းပြီးတော့မှာလဲဒါကြည့်သွားသိကြည့်လို့မပေါ့ပြည်ရံကားတန်ထုံနေရတော့အဖြစ်မှန်နဲ့အကုန်ကတ်ချင်းမှကိုက်မှာပဲတချို့လည်းကတ်ချင်းကတ်မယ်တချို့လည်းမကတ်ချင်းမကိုက်ဘူးကိုက်မကိုက်ကိုက်ကြောင်ကျိုးဆက်သွဲဖို့နီလမှန်တယ်ဆိုရင်ပေးရမယ်အကြောင်းနှစ်ချက်အကျိုးနှစ်ချက်လို့သီးသမေကွန်းတမမပါဘူးကရိယာငါးရန်ထုတ်ပါလို့ပဲရေးမိထားတယ်ဖြေတဲ့ပုဂ္ဂိုလ်ကအကြောင်းတစ်ချက်အကျိုးသုံးချက်နှစ်သွားဖြစ်တာပေးရမှာပဲဒါလည်းပဲဟုတ်တယ်မလားကရိယာငါးရန်မှန်နေတာဘယ်သူနည်းနေတော့ထုတ်ထားတာကအကြောင်းနှစ်ချက်အကျိုးနှစ်ချက်နဲ့ဖြေမှန်ထုတ်ထားတယ်ဖြေတဲ့ပုဂ္ဂိုလ်ကအကြောင်းတစ်ချက်အကျိုးသုံးချက်နဲ့ယူပြီးတော့ဒူးထုတ်ထားတယ်ဒါသူနည်းနေတော့မှန်နေတာပဲဟုတ်လားသဘာဝကြောင်းကျိုးဆက်သွယ်မှုစီလျော်တယ်ဆိုရင်ပြရမှာကြီးပဲဒါကြောင့်အကြောင်းကျိုးဆက်သွယ်တဲ့နေရာမှာ1ပဋိစ္စသမုပ္ပန်နေပဋ
ပရိသတ်သမုပ္ပါမင်းတို့ရတာတဲ့ဝိဇာပိစာသင်္ခါရသင်္ခါရပိစာဝိညာဏဆိုတဲ့ဒီပရိသတ်သမုပ္ပါထဲမှာသွင်းလို့ရတဲ့ပုတ်ဆိုလဲအဲ့ဒီပရိသတ်သမုပ္ပါထဲကနင်းနေမိပြီးတော့ထုတ်ပါဆိုကြပါစို့စကုဝဉ္ဉံစကုဝဉ္ဉံကရိယာ၅တန်ထုတ်ပါတဲ့ပရိသတ်သမုပ္ပါထဲသွင်းလိုက်တော့ဟောသင်္ခါရပိစာဝိညာဏဝိညာဏပိစာနာမရူပနာမရူပပိစာသရယနာဟောဝိညာဏတဲ့မှာစကုဝဉ္ဉံရတာပဲစကု
ဟာဝိညာဏကပါရှိလေနာယုတ်နာယုတ်ကပါရှိတာလာရတာအာအဲ့ဒါထုတ်ရတယ်ဒါမျိုးပေါ့ဗျာနော်စေခုဝိညာဏကိုထုတ်ပါဆိုပရိသတ်သမ္ပပါနိနဲ့ကြောင်းကျိုးဆက်သွားကြည့်လိုက်တော့အာစေခုဝိညာဏဟာဝိညာဏနဲ့မှာပါတယ်ပရိသတ်သမ္ပပါဝိညာဏနဲ့မှာပါတယ်သင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယသာလာရတာအဲစသည်ဖြင့်ဟုတ်လားမိထားတဲ့ ပုဟာပရိသသမ္ပုပ္ပတ္တိမှာသွင်းလို့ရတဲ့ပုတ်မျိုးဆိုစေခုနာရူပံပတ္တိရယယူပြီးတော့ကရိယာငါရံထုတ်ပါဆိုပရိသသမ္ပုပ္ပတ္တိသွင်းထုတ်လဲရတာပဲနဲ့ဝီထိနိဝီထိထဲမှာသွင်းလို့ရတဲ့ပုတ်ဆိုလဲဝီထိထဲသွင်းပြီးတော့ကြောင်းကျိုးဆက်သွားအခုနာစေခုဝိညာဉ်စေခုဝိညာဉ်ဆိုတိတာဘဝင်ဘဝင်ငါသရဏဘဝင်ကိုပိသပင်သာဝရဝိဇံစေခုဝိညာဉ်တံပိသံတန္တိရဏဟုသောဇောကုဏ္ဏညတရာဟုနေချေထ
ဒီလိုလိုမှာခဲ့ပါဟုတ်လားအဲဆက်ခုဝဉဉ်ရှိကပင်စရတာဝေဇန်ရှိတယ်ဘဝင်ကုပိစရာပင်စရတာဝေဇန်ပင်စရတာဈေးဝေဇန်ရှိကဘဝင်ကုပိစရာရှိတယ်အဲဆက်ခုဝဉဉ်တော့ကတံတေဆိုင်တံတေဆန်တော့ကတံဒီရနာအဲလာအကြောင်းအကျိုးဆက်တော့ပြထုတ်အရရတယ်ဗျာနော်ဒီလိုလိုမှာခဲ့ပါဟုတ်လားဟောဆက်ခုဝဉဉ်တခုတည်းဟာဒိသသံဘောပေါင်းသမိသသံဘောနိနေတော့ထုတ်လဲရတာပဲ ဝိတိနိနေထုတ်တာပါလို့ဒီလိုလိုမှာခဲ့ပါဟုတ်လားနေဝိတိနိသုံးပဒဋ္ဌာနာဟာရနေတိနိနေတိ16ခုထဲမှာတတိစတုဌနောနေတိယပဒဋ္ဌာနာဟာရအနည်းတော့အကြောင်းအကြောင်းအကျိုးဆက်သွယ်ပုံနေပေါ့ဗျာအဲဒီမှာတော့ရာထမညာသဗ္ဗညုတညာနေကိုအဓိကထားထုတ်ပါတယ်ဒီပြင်လည်းပဲ ကြည့်ထုတ်လို့ရပါတယ်ဟောခန္ဓာခန္ဓာရဲ့အကြောင်းတွေပါလေနောက်နောက်ပါပါတယ်ပရထနာဟာရနေတိနေတမသွန်းလို့ရတယ်ပို့ဆိုပရထနာဟာရနေတိနေတမသွန်းထုတ်အဲရာထမညာရတယ်ရာထမညာကိရံကရံထုတ်ပါအဲပရထနာဟာရနေတိနေပြီးတော့ထုတ်လိုက်ပြီးတာပဲဟုတ်လားဒါမှမဟုတ်ဝိတိနိတသွန်းလဲမေကဝိတိတဲသွန်းလဲအရာတာပဲဒါလည်းဟုတ်တယ်မလားအဲ့လိုတွေပေါ့ဗျာစာပေဘုဒ္ဓတကြကြဝန်းဝန်းနားလေတဘောပေါက်ထားတဲ့ပ
ตั้งเยี่ยมไปแล้วสินซาเสียดอกมันรู้ตัวยุ้ยเยี่ยมเอายุ้ยอะไรกูมาเด็กอะไรเอ้ยโหนี่อะปูกองละดินี่อะปูกองละถ้ายุ้ยยังไม่ชิดเลยตั้งยี่ยังไม่ละซาพุทธะอุทัยจงเลี้ยงเจียมยานี่เด็กปกุจะพิจารณ์เดบอย่า เอ้ยปัจจัตนาหารนิติณีเลยเทศนาหารนิติตัดยานีเทศนาหารนิติยาทุกเรื่องหมดปุ๋นอ่ะนิติเนี่ยปัตมานีทุติยานีตัดยานีตรงนี้สิใช่ไหมตัดยานี เทศนาหารนิติตัดยานีฮะปริตตุดาติลาปามาวซาปีติปัตติยตุขาตมาริยะทับุดานยานิบิดาวิรากาวิโมดิโหโมดิญานาดัตระนุบาราปรินิพพานจะปาลีดอนนิบาเบเทศนาหารนิติตัดยานีสระเนาะอะไรปาลีดอนนิยาเบเจ้าจูเสตเวละปริตตุดาติลาปามาวซาปีติปัตติยตุขาตมาริยะทับุดานยานิบิดาวิรากาวิโมดิวิโมดิญานาดัตระนุบาราปรินิพพานสระปาลีดอนนิยะดันเจ้าจูเสตเวทาระนิบา อะไรนี่จะมาต้นเลยอะไรปุ๊บเสร็จอะไรนี่เนี่ยทุบยะยาเลยเนาะเอ้ยเลี้ยเทศนาฮารานี่ดีตัดยานี่ลักขณาดีสะดวกกันนี่อาทิตย์นี้นำมาโกมาแล้วเดี๋ยวปุ๊บเดี๋ยวลักขณาดีสะดวกกันทุบผมจะไปอะไรลักขณาดีสะดวกกันทุบดันนี่แล้วจะเอาเสื้อตัวยูบเดี๋ยวทุลุยยาเลยลักขณาดีสะดวกกันนี่ชอบเลี้ยงกันนี่เจริญค่ะ นำมาจะเสียมาพี่อาตมารีนก็สันทุติยาสันชีตาทุติยาสังวาทุติยาสังเชิงตาไอ้นอดาติยาสันนิลามาสุทธาสันนิลามะเฮียอาเจ้าโจเสตเวท่าตบ่าวว่าเจ้าโจเสตเวนี่ดีใจเนาะ ตัว
ဘာဝကြောင့်ကျိုးဆက်သွင်းနေတယ်ဒါကြောင့်သဘာဝကြောင့်ကျိုးဆက်သွင်းနေစသည်ဖြင့်ထိုက်သည့်အားလို့ဆိုတာကြောင့်ကျိုးဆင်ရွက်ထုတ်ပါထုတ်ရမည်စသည်ထိုက်သည့်အားလို့ဆိုတာကြောင့်ကျိုးဆင်ရွက်ထုတ်ရမည်ကြောင့်အကျိုးဆင်ဖို့မှန်ရင်ပြီးတာပဲဗျာနော်ကြောင့်အကျိုးအစင်ကြအောင် လောက်တိုင်းပြီးတာပဲသွားပါကြောင်းကျိုးဟဲ့စန္ဒီမှာမလင်္ကာရပောက်ပင်ဘာလို့ကိုင်းနေဆိုတဲ့စကားလုံးလေးပဲအဲ့ဒါလေးပဲကြောင်းကျိုးဆက်သွယ်ကြည့်ပါဦးကွာငယ်ကတော့မမေ့ရဘူးတဲ့နော်ပောက်ပင်ဘာကြောင့်ကိုင်းရတယ်ဆိုကလေးဘဝနဲ့သင်ခဲ့တဲ့နားထောင်တဲ့ဒါဒီကျတော့ဝါသစ်တာရေမမေ့ကြဘူးနော်ခုနကတော့ဥပ္ပဇာဆယ်ပါးတည်းကဘာဆိုပြမေ့ပါပြီဖရာဆိုကောင်းလားဝါသစ်တာဟမ်ကောင်း
ဟုတ်ကဲ့ပါဗျာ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 ဟုတ်ကဲ့ပါဗ
ကရိယာကငါးခုကတသနာယေဒီပကယေပကသနာယေဝိဘာဝယေအနုဘာဝယေသူတို့ငါးခုကိုမြန်မာပြန်ပြတာကြီးပဲเนาะအဲ့တော့ကရိယာနဲ့ပြောရင်ဓာတေတိပြဤဒီပေတိပြဤပကသေတိပြဤဝိဘာဝေတိပြဤအနုဘာဝေတိပြဤဒါပဲအဲ့ဒီကရိယာငါးခုကိုမြင်ပြီးတော့ကရိယာငါးတန်လို့ခေါ်တာကတ္တငါးတန်လို့လည်းသုံးပါတယ်เนาะ ကတ္တငါးတန်လို့လည်းသုံးတယ်ကရိယာခန့်လိုက်တဲ့အခါကရိယာကဓာတေတိဒီပေတိပကသေတိဝိဘာဝေတိအနုဘာဝေတိလို့အဲ့လိုပါဠိလိုဖြစ်လာတာဖြစ်တဲ့ကြောင့်ကရိယာငါးတန်လို့လည်းသုံးတယ်အဲ့ဒါကိုသက္ခုဝဉ္ဇဉ်လေးကိုကိုင်ပြီးတော့ပရိစ္ဆသမုပ္ပန်နေဝီတိနေအဲ့ဒါနဲ့ထောက်ကြည့်ကဲပရိစ္ဆသမုပ္ပန်နေဆိုရင်သက္ခုဝဉ္ဇဉ်ဒီပေါ့နော်တိသက္ခုဝဉ္ဇဉ်ဒီမုတ်္ချာအပြင်ပြတ်
Yami, Sasa, Mocha, Taya, Piaga, the Mocha, Apian, Piato, Tatanata, Griyami, to your party alone, only the Pama, Tatanata, Griyami, Ne, a jungle, Pia, Tibaga, Mio, Presa, the Mobani, Mazego, when you see Mabashile, Tinkara, Ne. Tinkara di Seko when you have Tinkara go Mochama Biao Ubaza Abin Biat. Bao was a resolo. Seko when you got a chu Tinkara a jong solo, a chopin, a jong of Biao, Palubaza, look at it, no? A chopin, a seko when you and I may go a jumpy at Tinkara, Martin Zabido, a jumpy at Tinkara, whatever. Seko when you demo tapito. Biare lo dona. Ayo, ne Tinkara di Patama Palubaza Abin Biado di Bagata, Gria me. Patama, Palubaza, Dudia, Blue, Lao Mamlo. A chum jar of Palubaza, Lodona, a chu jar of Caranubaza, Lodona. Thank God, the Patama, Palubaza, Abin, Piado, Tibacata, Korea, me. So, Chuba Gardena. Oh, Sikunya, when you know Vasila, when you know Visa, Namaruban, Nayok, so, Nayok, the. So, when you hear you. A Josuan, a jumping at Jugo Biade, Soyen, Cara Nubasa, no? A jumping at Seco when you and Namigo, Jupiter, Nayoma, Denzavi, a Jupiter, Nayogo, Seco when you look at a pillow. But come up, Cara Nubasa. Ayo. So Nayo di Patama, Cara Nubasa, Avin Piazo, Bagadanata, Gria, me. Ta, Luerani, Mama. Jana Malu, swear a jumble, where our Yanzo Uda on Toto Dano, the big one of Babu Sekovania. Nayo di Batama Kara Nubaza Abin Piero Bagadanata, Kriya, me a Chowian, a Chowian Pidwabi, a Lego Diaga, Sekovian, Sekovian, Shinaga, candidate, a Changa, Tinkara, Sekovian, no Naga, candidate, a Chuga, Nayo Taka. Mula jump how we baba ma or tinkara she a basile weza bisia weza she de we a jump just sa dolute
ဝိဇ္ဇာရှိမအာလောဝရောနော်သရမရဏမௌဆာရောစသည်ဖြင့်ဇာတိရောစတဲ့အကြောင်းနေရာခြားလည်းပတ်လှည့်သွားနေပါဗျာတန်တရားစရာအဝိဇ္ဇာအတန်တရားအစမှမဟုတ်ပဲနဲ့ဟုတ်လားရှင်းရသူအကြောင်းနေတောက်ချောအများကြီးဆားရအောင်လေးအဝိဇ္ဇာစသောရှေးရှိသောအကြောင်းတို့သည်ဒုတိယဖလူပဇာအပြင်ပြတ်အပ်သောဝိပါဝဋ္ဌကရိယာမိဝိဒါကြောင့်စသောလို့ထည့်ရအဝိဇ္ဇာစသောရှေးရှိသောအကြောင်းတို့သည်ဒုတိယဖလူပဇာအပြင်ပြတ်အပ်သောဝိပါဝဋ္ဌကရိယာမိမူလကြောင့်မာဝိပါဝမှန်တခါငါကျိုးပရံပရာနုဘာဝအကျိုးအဆက်ဆက်အကျိုးအဆက်ဆက်တော့နာယောရနောက်ကနမရူပပိသသလာယရဏသလာရဏဖတ်သစတဲ့အကျိုးတွေတောက်ချောင်းနော်သလာယရဏဖတ်သစတဲ့အကျိုးတွေငါသလာယရဏစသောအကျိုးအဆက်ဆက်ဒီဝေးတာကျတော့စသောထဲရတာဆုံးမမဆုံးနိုင်မဲ့တောက်ချောင်းကြီးများသလာယရဏစသောအကျိုးအဆက်ဆက်ဒီဟာအကျိုးဆိုရင်ကာရဏုပဇာပေါ့ဒုတိယကာရဏုပဇာအပြင်ပြတ်သောအနုဘဝထကရိယာမိဤကပရိစ္ဆေသမုပ္ပန်ဤအပြင်ထုတ်နေသည်ဤကပရိစ္ဆေသမုပ္ပန်ဤအပြင်ထုတ်ခြင်းသည်ပေါ့အဲ့ခုရောကရိယာနဲ့သုံးပါဆိုရင်လဲရှက်ခုဝိညာဉ်ကိုမုတ်ချအပြင်ပြတ်ဤနော်သင်္ခါရကိုပထမဖလူပဇာအဖြင့်ပြတ်အဲ့ဤနာယုတ်ကိုပထမကာရဏုပဇာအဖြင့်ပြတ်အဲ့ဤအဝိဇ္ဇာသတ္တောရှိရှိသောအကြောင်းကိုဒုတိယကာရဒုတိယဖလူပဇာအဖြင့်ပြတ်အဲ့ဤသလာယရဏသတ္တောအကျိုးအဆက်ဆက်ကိုဒုတိယကာရဏုပဇာအဖြင့်ပြတ်အဲ့ဤတော့ပြကြည့်ပြဆိုတော့တတနာစားတဲ့နာမည်လေးမပေါ်တာပေါ့ဗျာထုတ်ရင်တော့ရပါလေငါလုံးလုံးကိုပဲပြကြည့်သုံးတာဟုတ်ဗျ။အဲခုနထုတ်တာကျတော့သတ္တနာထကရိယာမိဆိုတော့နာမည်လေးတွေပါပါသွားတာပေါ့ဟုတ်လား။ကဲဆိုလိုက်ကြ။အေးဟာဝီထီနီးတဲ့အတွင်းနော်။ဒါလေးပြန်လဲလျှောက်ပါလေလျှောက်သွင်းရတာပဲဝီထီနီးကျတော့ဒိဋ္ဌပွင့်ပွင့်ကားသရဏပွင့်ကုပိစရာပြင်စတော်လာဝေဇံရှိခုဝิญဉ္ဇံတံပတိဆန်းတံဒိဋ္ဌနာဟုထောသောခွနကျင်းစသည်ဖြင့်ဝီထီသွားပုံလေအဲ့ဒါကိုမိထောယုံပေါ်ဟာကုဝေရာရထုတ်တတ်ပါဗျာတိရှိခုဝิญဉ္ဇံသည်သောကြာရင်ကြောင်းကျိုးဆွတ်တနေတိပြီးတာဗောတော်လားဘာခက်လဲတထုတ်ကြောင်းကျိုးသာဆက်သွဲတတ်ရင်တော့ဘာမှမခက်ဘူးဗျာအမှတ်အလကားပေးတယ်လို့သာမှတ်ထားဗျာအမှတ်ကိုလကားပေးတာအဲ့အထက်တလေးနေရာသူကခက်တယ်လို့သာနာမည်ကြီးတာအမှတ်ကြတော့တကယ်အမှတ်ကသေးကြတော့သူရပြီသူသွားရောခလုံးကြောပဲမရပေါ့နသေးကြတဲ့ကြံ့မဲ့သူကဒီလက်ခံတော့နာမည်လွယ်လွန်းလွယ်လွယ်လေလို့သာနာမည်ကြီးတာဟောနာဖက်လိုက်ဒီနာဖက်လိုက်ဟောနာဖက်လိုက်ဒီနာဖြုတ်လိုက်ပဲ့ပဲ့ကြတာသူကအဲ့ဒါကြဒီကဝီထီနေအပြင်ထုတ်ခြင်းဒီပေါ့လားဝီထီနေနဲ့ထွက်ကြအောင်အလေးဝီထီနေအပြင်ကြောင်းကျိုးယူပြီးတော့ထုတ်တာအဲ့လိုစတယ်ဖြင့်ရတဲ့နဲ့ဤထဲမှာသွင်းပြီးတော့ကြောင်းကျိုးဆက်သွဲပြီးထုတ်နိုင်ပါတယ်ရဟုတ်လားကဲနောက်ပြန်ဒီမှာသမာဓိနဲ့သမာဓိဇံထုတ်ကြလို့ဗျာသမารီနဲ့သမာရီဇံတော့ရင်သမာရီဆိုရင်သာမင်ညအပြင်သမာရီကိုယူထုတ်တဲ့နေ့ဒီနေရာမှာပထမဇံသမာရီသံယောသမာရီယူပြီးတော့ထုတ်နေစသည်ဖြင့်ထုတ်နေတယ်ဗောဗျာသာမာအပြင်ဆိုရင်တော့ဒေသနာဟာရနိတိတတ္တယနေ့ကိုမေ့ရမယ်ခုနပရိသောဒတိလဗမောဇာပီတိပတ္တရီဒုက္ခသမာရီယထာဘူတညာနိဗ္ဗိဒဝိရာဂစသည်ဖြင့်ကြောင်းကျိုးဆက်သွားတဲ့အချိန်မှာသမာဓိပါတယ်။ဒါသမာဓိကဘာသမာဓိရဲလို့မဆိုလို့ဘူးအားလုံးမှရှိတဲ့သမာဓိ။လောကီဒီကတော့စံစိတ်မှရှိတဲ့သမာဓိပါပဲစံစိတ်အားလုံးမှရှိတဲ့သမာဓိပါပဲ။သမာဓိသမာဓိရဲ့အရှိရာအကြောင်းပါရှိလဲပမောဇာပီတိပတ္တရဒုက္ခသမာဓိဒုက္ခရှိတယ်။သမာဓိရဲ့အကြောင်းကဒုက္ခစိတ်တက်စိတ်ချမ်းသာမှသမာရိယာရတာကိုစိတ်တေပိုးလောင်ရှုပ်ထွေးတခါသမာရိယာမရဘူးเนา
ရှုပ်ထွေးနေတော့ကိုယ်မှရှိတာဘာရှိလို့ရှိမှန်းလဲမသိအမှန်ဘာမှမသိကြရအမှန်ဘာမှမသိကြတော့အဟုတ်ကောမဟုတ်ထင်မဟုတ်ဒါဒီကောဟုတ်ထင်ပြောင်းပြန်နေမြင်ကုန်ကြတာမှန်တိုင်းမသိလို့နော်မောင်းထဲမှာကလေးလေးကသူကဆိုအညစ်အကြေးပါပြီသူအညစ်အကြေးသူစားမယ်လို့နေတော့အမေကသွားအမြင်ဟဲ့ဒါအဲ့ဒါမစားရဘူးလွန်ပြလိုက် ตุ๊ละแท้ก็หล่อยามล่ะลุยามล่ะตะกะเลียงูไล่ตางูไล่ตาหมอปูได้ซ้าจินเนี่ยได้ไอ้เราก็ซ้าจินไม่หุบปูตาไอ้ล่ะซ้าย่ําไม่อย่าไม่หุบปูตาเนี่ยไผ่แท้ก็ถั่วแต่อัญญิอเจดิตาเนี่ยตาซ้าย่ํามาไม่หุบปูอ้าไม่หุบปูไอ้เราซ้าจินน่ะเด้กะเลียงูล่ะเมียนมามาเมียนเอาตีมาไม่ตีดาอ๋อล่ะมะเอ้อล่ะไม่รู้เว้ยเฮ้เม้นโนย่าท้าเนี่ยทุกเจ้าโอ้ทุ่งจี้แห่นาทุ่งจี้แห่เต้ทุ่งจี้แห่ แห่มาตาบุ๊กจี้ดิเน้นโนหาหลอกจี้เข็นด้วยมณีจาเนี่ยบ่หุบผู้ก้าวเด้อกุ้งนี่มาตะเกเก้าน่ะแห่บ่หุบผู้แห่งาบ่หุบโลบ่หุบผู้เปียวนี่ดาบ่หุบผู้หุบแต่ดาเดียก็มั่นกว่ามั่นเนี่ยอะสิดิตายาเสียตะเกบ่อล่ะเป็นไหนญาเนี่ยบ่ล่ะเฮ้ยถ้าพุทธญาณซะเสิกเหงิงโลกิริตานิวรณะดิชุบท้วยนี่ดาดิชิ้นทัวออก ပူလောင်းနေတာတည်းငြိမ်းအေးအောင်သမာဓိအစွမ်းနဲ့ဖယ်ရှားလိုက်မှစိတ်ကလေးကငြိမ်းငြိမ်းချမ်းပဲညာကဖွင့်သလိုပွင့်တာကိုအဲ့ဒီမှာယထာဘုဒ္ဓညာအမှန်တိုင်းရုပ်ကိုယုတ်လို့သိတယ်နာမ်ကိုနာမ်လို့သိတယ်ခန္ဓာကိုခန္ဓာလို့သိတယ်ယုတ်နာခန္ဓာကလည်းတစ္ဆကံတောင်ရနေတာမရှိဘူးရေစည်းအလွန်များနဲ့မြစ်ထဲကရေလိုပဲဟာဘယ်ချင်းမှမရပါလားဟာအာနေစာ ပြပြပြောင်းလဲတဲ့ညင်းစဲနေတာပဲဟေးအာသိတယ်အမှန်တည်းကိုယ်အလိုတစ်ချက်ကမှအာနာပါနာလေးတော့လည်းလျော်ရမှာမသိဘူးဟာကိုယ်လိုတစ်ချက်မှမလိုက်တဲ့အနတ္တတွေအမှန်တည်းသိသွားတယ်နော်ဒါစိတ်ငြိမ်ပါတဲ့စိတ်အပူငင်းချမ်းပါဒီလိုပွင့်တဲ့ညာကပေါ်တာဒီပွင့်တဲ့ညာလိုချင်လို့သမာဓိရအောင်အားထုတ်ကြတာအဓိကတော့နော်ဒီပွင့်လာတဲ့ညာ ในสาบาลีบากว่าทุกข์บากว่านัตตาบากว่าละสาแท้อ่ะตีตาเนี่ยเปล่านี่ดาเนี่ยปี้ดาโหเปียกูมาตะเกเปียงนี่ตรงบะลอเปียงนี่ตะเลบะลอติญิ้นเซ่นี่ตะเลดีคานาบะลอติจ้องเสียก้องตะเลดาริโกบามาเล็ดตวยจ้ะรอสิทธิ์มัญญะยังตีบ่าวเปียเนาะในสาดีบากว่าอ้าทุกข์ดีบากว่านัตตาดีบ่าอ้าอตุบาจีดีบากว่าสาเอยะดาเปียวดาตะเกญันเดมาเนเนจัจๆตีลอญิ้นลอเปียวดาหมอบู ဒါစိတ်တကယ်ဉာဏ်သက်ဉာဏ်ချမ်းလို့ဉာဏ်တကယ်ပွင့်လာတော့မှအမှန်သိတော့မှတကယ်ဆုံးဖြတ်နိုင်တာဒါကြောင့်သမာဓိရဲ့အနည်းဆုံးအကျိုးကယထာဘူတညံယထာဘူတညံဟာတချို့နေရာတော့ဝိပဿနာညံကိုပဲခေါ်ပါတယ်တချို့နေရာကျတော့ကာမတက္ကတသမာဓိတိမျိုးကိုလည်းခေါ်တာတည်းရှိပါတယ်အဲ့တော့အမှန်တည်းမြင်သွားတဲ့ညံကသမာဓိရဲ့အနည်းဆုံးအကျိုးနော် တခါသမာရိရဲ့အကြောင်းရဲ့အကြောင်းဝေးသောအကြောင်းကမမောဇာပီတိပတ္တတိဒုက္ခဟောဒုက္ခရဲ့ရှေ့ပတ္တတိစိတ်ထဲမှာကိလေသာနေရောနာအပူရင်းနေတဲ့ဥစ္စာပတ္တတိစတဲ့အကြောင်းတရားတွေကအဲ့ဒါကဝေးသောအကြောင်းတရားဥပါဝတ္တအထာဘုဒ္ဓညာနောက်တော့ပါရှိတယ်ဝေးရာကတချင်းကင်းသွားတယ်ဝေးရာကတချင်းကင်းသွားတာတည့်ရတော့မက်ကိုပြောတာပါနော်ဝိပဿနာညာနေရင်လာတော့မဲ့ရောက်မှာပေါ့ အမှန်တိုင်းသိသွားတယ်။သားလျာကုနာအသူ့အညစ်အကြေးလေးကိုစားမလို့တကယ်ကနေစုတ်ကဲတော့အမေကလက်နဲ့တမ်းနဲ့ထိုးပြ။ជីជីជីနင်းစားရမှာလားလဲជីသေးချာလဲជីနှာခေါင်းနဲ့လဲနမ်းជីအောင်။နေရမျက်လုံးနဲ့လဲသေးချာជីအောင်ကဲစားစမ်းအာစားဘူးစားဘူးစားဘူးတဲ့။ဘာမစားရမလဲကုနာတို့နင်းစားမယ်ပြောတာစားစား။ဟမ်စားဘူးတဲ့။ငါပစတဲ့ခွန့်အောင်အဟမ်ခွန့်နေတယ်စားဘူးတဲ့။အဲခွန့်မလို့တော့ငိုးရရကြည့်လား။ စောစောကတော့မစားရလို့ငိုတာစားကြင်လွန်ရသားနဲ့အမေကတားရကောင်းတာပေါ့။နောက်အမှန်သိသွားတော့စားကိုမစားကြင်တော့ငိုတာအမေကပါဇက်တဲ့အတင်းခွန့်မလို့လောက်တော့စားကြင်တော့တထည့်ရမဟာအာမစားဘူးမစားဘူးမစားဘူးတဲ့ဒါတော့မစားနိုင်ဘူးတဲ့အတင်းညင်းတာ
ကျွန်တော်ကအသိညာဆိုတာအဲ့ဒါခန္ဓာအရှိကိုတည်တည်ချာစီစီဆက်ဆက်မြင်အောင်လို့အပေါ်ရလေးနဲ့ယက်တီယက်တီနဲ့မကြည့်နဲ့နော်တည်ချာစီစီဆက်ဆက်စိုက်ပြီးကြည့်ကြအဲ့ဒီတော့မှတချင်းကင်းလောကုမလိုချင်တော့တာနိဗ္ဗာန်ဝိရာကယထာဘုဒ္ဓဉာဏ်နိဗ္ဗာန်ဝိရာကနိဗ္ဗာန်ညင်ွေသွားတယ်ညင်ွေသွားတာတချင်းကင်းသွားတယ်ညင်ွေလို့ဆိုတာတချင်းကင်းသွားတာပြောတာလိုချင်မှုကင်းသွားတော့တာနိဗ္ဗာ
ငွေတဲ့အာယုံပေါ်မှာတတ်မဲ့ခြင်းဘာမှမရှိတော့တာတတ်မဲ့ခြင်းမရှိတော့ဝိရာဂသူဝိရာဂတွေဝိမုတ်တွေဆက်မှာပေါ့ဗျဝိရာဂကမဲ့ဝိမုတ်တွေရဖို့ဟာလားတမာရီယထာဘုဒ္ဒညာနေပြီတာဝိရာဂဝိမုတ်တွေဝိမုတ်ညာဏတနာအဲ့လိုတမာရီကိုဆက်သွားလိုက်တော့တာပါမန်တမာရီနော်ဘယ်ဇံကတမာရီမဆိုအလုံးတမာရီနဲ့ဆိုင်နေအဲ့ဒါကအလုံးတမာရီနဲ့ဆိုင်နေ ဟဲ့တိလာစာရအဲ့ဒီတမာရီအရာတမာအပြင်ယူပြီးတော့ထုတ်စားဟာဒေသနာဟာရနေ့တိတတ္တရာနေကိုမိပြီးတော့မှအကြောင်းကျဆက်သွားထုတ်ဟာအဲ့လေကုဏတုံးကအတိုင်းပါဠိလေးနဲ့စီပြောမယ်ဆိုရင်သမာတိသေမုတ်ချာအပြင်တမာရီကိုပြအဲ့ဤတမာတိဟူသောစကားဖြင့်မုတ်ချာအပြင်တမာရီကိုပြအဲ့ဤပထမဘလူပဇာအပြင်ဒုက္ခကိုပြအဲ့ဤ ပထမကာရဏုပဇာအဖြင့်ယထာဘုဒ္ဒဉာဏ်ကိုပြအဲ့ဤဒုတိယဘလူပဇာအဖြင့်ပတ္တရိသာသောရှေးရှေးသောအကြောင်းကိုပြအဲ့ဤတတိယကာရဏုပဇာအဖြင့်နိဗ္ဗိဒဝိရာဂသာသောအကျိုးအဆက်ဆက်ကိုပြအဲ့ဤအဲ့ဒါပါဠိမှာမပေါ်တော့ဘူးပေါ့ဗျာပြငါလုံးစလုံးဟာပြတာကြီးပဲသမတိန်တတ္တိတိ ตุขันติเปติยถาพุทธญาณังปกาติติตามมาบ่ฮล่ะปัตตติอาริโยวิภาเวติไนปิฏาวิรากะตโยอนุภาเวติบาลีโลสุดุลามาบ่ฮล่ะฮล่ะบาลีเนเนจีไปแล้วเพ็ดล่ะนำมาเปลี่ยนแล้วปะล่ะจีเปกะสุอย่างมั้ยยาบาบิจองโจเสร็จตัวอยู่ได้ยังปี้ๆเบ้ดาก็